ပညာဆိုတာဘာကိုပြောတာတော့လို့ဆိုလို့ရှိအခုခေတ်လူတွေကဟောတက္ကသိုလ်တို့ကောလိပ်တို့သွားပြီးတော့နိုင်ငံညာတို့သွားပြီးတော့သင်တာကိုပညာလို့ပြောနေကြတယ်တင်ပါဗျာတကယ်ကတော့ပညာသင်တာမဟုတ်ဘူးစัจ चित्त မေတ္တာကိုသင်တယ်မှန်လားပါဗျာအဲ့ဒါကိုသုတ္တလို့ပဲခေါ်တယ်တင်ပါဗျာသုတ္တဆိုတာနားနဲ့သင်ယူလို့သုတ္တလို့ခေါ်တယ်ဒါမှမဟုတ်သုတ္တကိုဘာသာပြန်တဲ့အခါနန်းနေမယ်ဗျာသင်ယူတယ်နားနဲ့သင်ယူတယ်ပါရိသင်တာတော့တက္ကသိုလ်မှာပါရိသင်တာတော့ဆိုစัจ चित्त မေတ္တာတွေသင်ဘယ်လိုလုပ်ရမလဲဘယ်လို management ပညာဘယ်လို business ဘယ်လိုလုပ်ရလဲဆိုအကြောင်းအရာတွေပဲသင်တာတင်ပါဘူးအဲ့ဒါပညာလားလို့ဆိုမဟုတ်သေးဘူးတင်ပါဘူးပညာဆိုတာအဲ့ဒီသင်ထားတဲ့အချက်လက်နဲ့လက်တွေ့အသုံးချပြီးတော့ experience ဖြစ်လာပြီးကိုယ်ပိုင်ကိုလုပ်သိတယ်မလုပ်သိဘူးဆုံးဖြတ်လာပြီးဆိုမှပညာမှန်ပါပါဘုရားပညာဆိုတာအသိတော်တင်ပါဘုရားအသိညာဆိုတာပေးလို့မရဘူးမှန်ပါပါပေးလို့ရတာ subject matter ပဲပေးလို့ရတင်ပါဒါမို့ပေးလိုက်တဲ့ subject matter ကိုသုတ္တလို့ပဲခေါ်တယ်မှန်လားပါဗျာ general knowledge ဒီမှာမဟုတ်သုတ္တတော့ဒီမှာအဲ့ဒီသုတ္တကမှစဉ်းစားဆင်ခြင်ပြီးလက်တွေ့သုံးချတဲ့အခါမှာပညာဖြစ်တယ်မှန်လားပါဗျာအဲ့တော့ပညာရှိလာပြီဆိုလို့ရှိရင်တချို့ပညာရှိတဲ့ပုဂ္ဂိုလ်ကသုတ္တရှိမရှိရှိသည်ဖြစ်စေမရှိသည်ဖြစ်စေဘာလုံးလုံးစဉ်းစားပြီးလုပ်မှန်လားပါဗျာအဲ့တော့အမှားမရှိဒီမှာဒီပညာတတ်ပြီးမှမှန်ရင်လုပ်တဲ့လူတွေလည်းအများရှိတယ်မှန်လားပါဗျာမပြောသင့်တာပြောလို့ပြဿနာတက်တယ်မလုပ်သင့်တာလုပ်လို့ပြဿနာတက်တယ်အများကြီးပဲရှိတယ်ဒီမှာသူကြည့်လိုက်တော့ educated မှန်လားပါဗျာ educated ဒီမှာပါဗျာတကယ်ကိုသင်ထားတဲ့ပုဂ္ဂိုလ်ပဲဒီမှာပါဗျာအေးပညာဆိုတာတခြားဆိုတာကိုသတိထားဖို့လိုတယ်မှန်လားပါဗျာဒါကြောင့်ပညာဆိုဒီမှာပိုင်းပိုင်းခြားခြားကွဲကွဲပြားပြားသိရှိတာကိုပညာပညာပြည့်ပြောမယ်ဆို wisdom မှန်လားပါဗျာသင်လို့တတ်တာ knowledge ဒီမှာ knowledge နဲ့ wisdom ဒီမှာအဲ့လိုခွဲပြောမယ်ဆိုရင်ဒီမှာ wisdom ဆိုတာလက်တွေ့သုံးချပြီးတော့သုံးချနိုင်တာကို wisdom လို့ခေါ်တယ်ဒီမှာပြောမယ်ဆိုရင် experience သက်ဆိုင်တာဒီမှာဒါကြောင့်မို့ဒီမှာဆိုလိုတဲ့ပညာဟာဘာလို့ဆိုရင်လုံးသိတာနဲ့မလုံးသိတာခွဲခြားသိတယ်အဲ့ဒီခွဲခြားသိမှုဆိုတာအမှန်တမ်းအရေးပါမှန်လားအဲ့ဒါစဉ်းစားအဲ့ဒီအချိန်မှာ theory ကိုရောက်ရမှာမဟုတ်ဘူးလေဒီမှာပြန်လုံးသိမှာတယ်မလုံးသိဘူးဆိုတာအကြောင်းအသင်ခဲ့တာမှာမဟုတ်တာမှန်ပါပါဗျာအကြောင်းအသင်လည်းနည်းနည်းပဲသင်လို့ရမှာပေါ့ဒီမှာပြန်အဲ့တော့ကိုယ့်အကူစဉ်းစားတာလုံးသိလားမလုံးသိဘူးပြောသိလားမပြောသိဘူးပြောသိသလားမပြောသိတဲ့စကားလားဟောကိုယ့်အကူခွဲခြားသိအဲ့ဒါကျပြင်ညာလို့ခေါ်တယ်ဒီမှာလုံးသိတာနဲ့မလုံးသိတာပြောတဲ့နာနဲ့မပြောတဲ့နာကွဲကွဲပြားပြားသိတာပညာမှန်လားပါဗျာမသိရင်ဘာဖြစ်လဲဆိုရင်လုံးတဲ့နာကိုမလုံးတဲ့ဘူးလို့ထင်တယ်မလုံးတဲ့နာကြတော့လုံးတဲ့တယ်လို့ထင်တယ်ဟောလွဲသွားဒီပါဗျာအဲ့တော့လုံးတဲ့နာကိုမလုံးတဲ့ဘူးလို့ထင်တာနဲ့မလုံးတဲ့နာကိုလုံးတဲ့တယ်လို့ထင်တာနှစ်ခုစလုံးဟာအကျိုးဆုံးတဲ့အခါမှာတူတူပဲဒီပါဗျာမလုံးတဲ့နာကိုလုံးလို့ရှိရင်မှမှရွေးရင်လုံးသည့်အတွက်ကြောင့်ချိန်မာတဲ့ဆုံးရှုံးမှုဖြစ်စေမှန်လားပါဗျာလုံးသိတာကိုမလုံးဖဲနေရသင့်တာမရသည့်အတွက်ကြောင့်ဆုံးရှုံးမှုပဲဖြစ်တယ်မှန်လားပါဗျာဒါကိုစာပေကျမ်းကမှာဆိုထားတာရှိတယ်အကတ္တဘကရဏဝိယအကတ္တဘကရဏပိဒောသောယေဝါဆိုဆိုရိုးလေးတစ်ခုရှိတယ်မှန်ပါဗျာပြောလို့ပြောပြောတာကဘာလို့ဆိုမလုံးသိတာကိုလုံးထာနဲ့လုံးသိတာကိုမလုံးဖဲနေတာဟာတူတူပဲအပြစ်ကြီးပဲလို့သူပြောဒီနကောတူတူပဲဒီမှာဗျာမလို့လူတွေကအပြစ်တင်ပြောတာပေါ့လူတယောက်ဒုက္ခရောက်ပြီဆိုရင်ပြောတယ်ဒီလူကမလို့တင်တာလောက်တာဒါကြောင့်မို့ဒုက္ခရောက်တယ်ဒီမှာဒါတော့ပြစ်တင်ဒီမှာလို့တင်တာမလို့ခဲနဲ့ဒုက္ခရောက်တဲ့လူတွေလည်းရှိတယ်ရှိလို့တင်တာကိုမလို့လို့ပျက်စီးဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေရှိဒါကြောင့်မို့အကျိုးသက်ရောက်မှုချင်းကြတော့တူတယ်လို့ဆိုလို့ရပေါ့ဒီတစ်ခုစလုံးကအပြစ်ပဲဒီမှာဗျာဆိုတော့မိဘဆိုတာပြုစုရမယ်တောင်းဝတရားရှိတယ်လို့သိတယ်ဒီမှာပြမလုပ်ဘဲနေလို့ရှိရင်ပြစ်ဖြစ်တာပဲဒါလေနော်ပညာငယ်စဉ်အသင်ရမယ်လို့သိတယ်ပညာသင်ရမှာမသင်ဘဲနေလို့ရှိရင်လို့သိတာကိုမလုပ်ဘူးလို့ခေါ်တယ်မှန်လားစီးပွားရှာရမယ်လို့သိတယ်ဒီမ
မလုပ်ဘဲနေလို့ရှိရင်စီးပွားဥစ္စာမတိုးတက်ဘူးဒါဆုံးရှုံးမှုတစ်ခုပဲနိမှန်လားပါဗျာမလုံတဲ့နာကိုလုံးလို့ပစ္စည်းတွေပြတ်သွားတယ်မလုံတဲ့နာကိုလုံးလို့အပြစ်ဖြစ်တယ်လုံတဲ့နာမလုံလို့ရှိရင်လည်းမရဘူးဆုံးရှုံးအဲ့ဒီတစ်ခုကိုခွဲခွဲပြားပြားသိပြီးတော့မလုံတဲ့နာကိုရှောင်တယ်လုံတဲ့နာကိုလုံးတယ်ဆိုတာပညာရဲ့စွမ်းရည်လို့ခေါ်တယ်